ဒီမင်းကလေးရဲ့မောင်လေးဟာမွေးကလေးကစံပင်မှာအဝါရောင်စင်းကြောင်းလေးပါလာခဲ့တာပါအဖွားဖြစ်သူကတော့မြေးလေးဟာတနအင်းကွက်ပါပြီးမွေးလာတာနေမှာပါလို့ပြောပါပြောခဲ့ပါတယ်ဒါပေမဲ့မောင်လေးကြီးပြင်းလာတဲ့ခါမှာတော့တရက်ကွက်လုံးကတီးကြတဲ့လူဆိုးလေးတယောက်ဖြစ်လာခဲ့ပါတော့တယ်ဒီမင်းကလေးအထက်တန်းကျောင်းတက်ရတော့မယ့်နှစ်မှာတော့သမီးအပေါ်ပလိုက်တက်တဲ့မိဘတွေကသမီးဖြစ်သူကိုကျောင်းပေးထားတာဟာပိုက်ဆံကုန်လူပန်းပဲလို့ယူဆပြီးကျောင်းထုတ်ဖို့ကြံစီကြပါတယ်မင်းကလေးကပညာသင်ဆုလျှောက်ထားဖို့ဆုံးဖြတ်လိုက်တဲ့အချိန်မှာပဲမောင်ဖြစ်သူကလေဘင်းမှာကျိုးကွင်းဆွတ်ပြီးသူ့အမကိုဆက်ကျောင်းထားပေးမှသာဒီကျိုးကိုဖြီးမယ်လို့ကြုံရပါတော့တယ်သူ့ရဲ့လောက်ရကြောင့်မိဘတွေလည်းကြောက်လန့်တကြားဖြစ်သွားပြီးသဘောတူလိုက်ရုံကလွဲလို့အခြားမရှိခဲ့ပါဘူးဒီမင်းကလေးကလည်းမောင်ဖြစ်သူရဲ့မျက်နှာကိုမပြတ်စေပဲတကြောင်လုံးမှာတတိယအမှတ်အများဆုံးနဲ့ဒေတာတွင်အကောင်းဆုံးအထက်တန်းကျောင်းကိုတက်ခွင့်ရခဲ့ပါတယ်ဒါပေမဲ့အတန်းဖော်တွေကတော့သူမရဲ့မောင်ကိုကြောက်တာကြောင့်ဘယ်သူမှမကဲ့ရဲ့ကြပါဘူးတနေ့မှာတော့ကောင်လေးတယောက်ကသူမကိုလူပုံလဲမှာချစ်နေကြောင်းဝန်ခံခဲ့ပါတယ်မင်းကလေးကတော့ကျောင်းစာကိုပဲအာယုံစိုက်ချင်တာကြောင့်ညင်ညင်သာသာပဲညှင်းပယ်ခဲ့ပါတယ်နောက်တစ်စက္ကန့်မှာပဲသူမရဲ့မောင်ဖြစ်သူရုတ်တရက်ရောက်လာပြီးသူ့အမကိုနောက်တစ်ခါထပ်မနှောက်ရှက်ဖို့ကောင်လေးကိုတတိပေးလိုက်ပါတယ်ကောင်လေးကတော့လက်မလျှော့သေးရဲ့အဲ့ဒီနေ့ညမှာလမ်းကြားထဲလာတွေ့ဖို့မင်းကလေးကိုချင်းလိုက်ပါတယ်ညနေပိုင်းမှာတော့သူမရဲ့မောင်ကသူမကိုစားလမ်းကြားထဲကိုသွားတယ်ဆိုတာတိတိချင်းမင်းကလေးဟာမောင်ဖြစ်သူကိုလိုက်ရှာဖို့ချက်ချင်းပြေးထွက်သွားခဲ့ပါတယ်ဒါပေမဲ့ရောက်သွားတဲ့အချိန်မှာတော့အဲ့ဒီကောင်လေးကမောင်ဖြစ်သူရဲ့ခြေထောက်ကိုဖက်ပြီးသူကပျော်ရုံသဘောပဲတွဲချင်ခဲ့တာပါလို့ဝန်ခံကိုလိုနေတာကိုတွေးလိုက်ရပါတယ်မိန်းကလေးကဒေါသတကြီးလျှောက်လန်းလာပြီးလက်ထဲကတမျက်စီးကိုမောင်ဖြစ်သူစီကမ်းပေးလိုက်ပါတယ်မောင်ဖြစ်သူကလည်းအမဖြစ်သူဆိုလိုချင်တာကိုချက်ချင်းသဘောပေါက်သွားခဲ့ပါတယ်သူတမျက်စီးကိုမြောက်လိုက်တာနဲ့ကောင်လေးလည်းကြောက်လန့်တကြားထွက်ပြေးသွားပါတော့တယ်အဲ့ဒီနောက်ပိုင်းမှာတော့မိန်းကလေးဟာစာကိုပို့ပြီးစူးစမ်းခဲ့ပါတယ်အဆုံးမှာတော့တကြောင်လုံးမှာအမှတ်အများဆုံးနဲ့ထိပ်တန်းတက္ကသိုလ်ကျောင်းကိုတက်ခွင့်ရခဲ့ပါတယ်မောင်ဖြစ်သူကလည်းအမအတွက်အလွန်ပဲဂုဏ်ယူနေခဲ့ပါတယ်တနေ့မှာတော့သူတို့မောင်နှမနှစ်ယောက်အိမ်ပြန်ရောက်ပြီးမကြခင်မှာပဲအတော်ဖြစ်သူကတားဖြစ်သူကိုခေါ်ပြီးအိမ်ကိုလည်းပတ်ဖို့ရောက်လာပါတယ်မိန်းကလေးကကျောင်းမှာအဆင့်တရထားတယ်ဆိုတာကြားသိရတဲ့အတွက်အတော်ဖြစ်သူကသူမရဲ့သားကိုအလားကားစာပြပေးဖို့တောင်းဆိုပါတော့တယ်ဒါပေမဲ့မိန်းကလေးကတော့အတော်ဖြစ်သူကိုအလွန်မုန်းတီးနေခဲ့တာပါဘာလို့လဲဆိုတော့အရင်ကသူမကိုကျောင်းထုတ်ဖို့မိဘတွေကိုမြောက်ပင်ပေးခဲ့တာဟာဒီတော်ဖြစ်တာကြောင့်ပါမင်းကလေးကညင်းဖို့ပြင်းနေတော့မှပဲမောင်ဖြစ်သူကအတော်ဖြစ်သူယူလာတဲ့လက်ဆောင်တွေကိုမောက်လန့်ပစ်လိုက်ပါတယ်သူကကျုံမောက်ကိုစာပြခိုင်းချင်ရင်ပိုက်ဆံပေးရမယ်ဈေးနှုန်းကတော့တနာရီကိုဒေါ်လာ1000ပဲလို့ပြောလိုက်ပါတယ်အဲ့ဒီလိုကြီးမားတဲ့ဈေးနှုန်းကိုကြားလိုက်ရတဲ့အခါအတော်ဖြစ်သူလည်းတားကိုခေါ်ပြီးချက်ချင်းပဲပြန်လှည့်သွားပါတော့တယ်မင်းကလေးရဲ့အမတ်တွေကြောင့်အပြင်မှာကျူရှင်ပြရင်ပိုက်ဆံအများကြီးရနိုင်တယ်ဆိုတာသိသွားတဲ့မိဘတွေကနွေရာသီကျောင်းပိတ်ရက်တစ်ခုလုံးကိုကိုပိုင်ကျူရှင်ဆရာမအဖြစ်အလုပ်လုပ်ဖို့ခိုင်းကြပြန်ပါတယ်ဒါပေမဲ့မောင်ဖြစ်သူကတော့မိဘတွေဟာအမရဲ့လွတ်လပ်ခွင့်ကိုချဲ့လဲနေကြတာလို့ပြောပြီးကန့်ကွက်ခဲ့ပါတယ်အဲ့ဒီနောက်သူအချိန်ပိုင်းလုပ်တွေလုပ်ပြီးစုဆောင်းထားတဲ့ပိုက်ဆံအားလုံးကိုအမဖြစ်သူစီလွှဲပေးလိုက်ပြီးအလုံးမလုပ်ပဲနွေရာသီကျောင်းပိတ်ရက်ကိုပျော်ပျော်ရွှင်ရွှင်ဖြတ်တန်းဖို့ပြောခဲ့ပါတယ်မင်းကလေးလည်းမောင်ဖြစ်သူကသူမအပေါ်ဒီလောက်ထိကောင်းပေးလိုက်မယ်လို့မမျှော်လင့်ထားတာကြောင့်အလွန်ပဲစိတ်လှုပ်ရှားဝမ်းသာသွားခဲ့ပါတယ်မောင်ပေးရဲ့ပိုက်ဆံတွေကြောင့်သူမဟာလိုချင်တာမှန်သမျှဝယ်ယူပြီးပျော်စရာကောင်းတဲ့ကျောင်းပိတ်ရက်ကိုဖြတ်တန်းနိုင်ခဲ့ပါတယ်နှစ်လကြာပြီးနောက်မှာတော့တက္ကသိုလ်ကျောင်း17ရက်နေ့ကိုရောက်ရှိလာခဲ့ပါတယ်။ကျောင်းဝင်းထဲမဝင်ရသေးခင်မှာပဲမောင်ဖြစ်သူဟာသူ့ရဲ့နောက်လိုက်တစ်ပတ်တစုနဲ့အတူရောက်ရှိလာခဲ့ပါတယ်။သူကဒီနေ့ကစပြီးဒီတက္ကသိုလ်ရဲ့လုံခြုံရေးမှုဟာကျုပ်ပဲဘယ်သူမှအမကိုလာမနှောက်ယှက်ရဲစေရဘူးလို့အမဖြစ်သူကိုပြောလိုက်ပါတယ်။ပြီးနောက်သူ့သူငယ်ချင်းတွေကိုအမရဲ့ခီးဆောင်အိတ်တွေကိုအဆောင်ကန်းထဲအထိကူတယ်ပေးဖို့ခိုင်းစေခဲ့ပါတယ်။သူမရဲ့အဆောင်ဖော်နှစ်ယောက်ကတော့သူတို့ကိုမြင်ပြီးအတော်လေးလန့်ဖြန့်သွားခဲ့ကြတာကြောင့်မင်းကလေးကတော့သူတို့ဟာမောင်ဖြစ်သူရဲ့သူချင်းတွေပါလို့အာနာဘာနာနဲ့လိုက်လံရှင်းပြနေခဲ့ရပါတယ်။အဲ့ဒီအချိန်မှာပဲနောက်ဆုံးဆောင်ဖော်မင်းကလေးတယောက်အခန်းထဲဝင်လာခဲ့ပါတယ်။တမျိုးလုံးမှာအချမ်းသာဆုံးသူထေးရဲ့သမီးဟာလည်းသူတို့နဲ့အတူအဆောင်တစ်ခုထဲမှာနေထိုင်ရလိမ့်မယ်လို့ဘယ်သူမှမမျှော်လင့်ထားခဲ့ကြပါဘူး